အလုံးကောကြအလုံးမဲမင်္ဂလာပါခရစ်စဲ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ခရစ်စဲကချဲနေကြပန်းရောင်လုံးမဟုတ်ပဲညိုပုတ်ပုတ် makeup look ကလေးကိုခရစ်စဲချဲပြမှာပေါ့နော်မျက်နှာတွေကိုအညိုရောင်လေးဘက်ကိုသွားတာ eye shadow အညိုရောင်နှာခမ်းနီကတော့ညိုတဲ့အပြင်မှာခရမ်းပုတ်ရောင်ဘက်သွားတာလေးသုံးမယ်ပေါ့နော်အခုတော့မျက်နှာမှာအဖုလေးထားနေတဲ့ကြောင့် KOE facial tower လေးကိုသုံးပါတယ်ဒီနေ့အဓိကမိတ်ဆက်ပေးချင်တာကခရစ်စဲ makeup brush ပေါ့နော် makeup brush လေးတွေအရန်သုံးလို့ကောင်းလို့ပါ wonder night ရနေပြီးတော့ခရစ်စဲသုံးတဲ့ဟာလေးပေါ့နော်ဒီ makeup brushကငင်းငယ်ရလို့တနခါပကွက်ကွက်ရင်လေညီနေတဲ့ makeup brush လေးလိုပဲလို့ခံစားရတယ်ပေါ့နော်အဲ့တော့တနခါပကွက်ကွက်တော့အဲ့လို brush နဲ့ကွက်ပါလို့ပဲအကြံပေးရမှာဖြစ်နေရပေါ့နော်ဒါကတော့ real technique က loose powder သုံးတဲ့ brush လေးပေါ့နော်ပြည့်စက်ရှိမှာ wonder night ကနေပြီးရောက်နေတာကတော့ eye shadow ကိုချဲ့လို့ရတယ် makeup brush လေးရယ် makeup foundation လို့ရယ် makeup brush လေးရယ်ပေါ့နော်အဲ့တော့ပြည့်စက်ဒီ video မှာသုံးပြသွားမှာဖြစ်ပါတယ်ဒါကတော့ပြည့်စက် eye shadow လေးတွေပါ eye shadow ကိုဆွဲတဲ့အခါမှာလေလေ makeupbrush လေးရနူးညံ့မြော်မျက်လုံးကိုလုံးဝမနာမကျင်မဲနဲ့ကိုလိုချင်တဲ့ပုံစံတိုင်းလေးဆွဲလို့ရရပေါ့နော်အဲ့မှာတိတာရာက eyeliner ဆွဲတာပါ eyeliner ဆွဲတဲ့အခါမှာအရန်တိတာရာကဆိုဝင်းထုတ်တဲ့အခါမှာလည်းလေအရန်ကိုအစင်ပြေရပေါ့အဲ့ဒါကဆိုတော်တော်လေးကြိုက်သွားလို့လေဒါ3ချိန်မြောက်ပေါ့နော်ငါ review ပေးဖို့ video လုံးလိုက်အောင်မဲဆိုပြီးတော့လောက်တာပေါ့နော်ဒါကတော့ makeup အတော်တင်ချဲ့ပြီးပြီး eye ကိုချဲ့တာပေါ့နော် eyeliner အောက်ဖက်ကလေးကိုလည်းခရစက blend လုပ်ပေးရမှာလေလေ makeup ရဲ့ brush လေးကနူးညံ့နေလို့လေမျက်ရည်တွေပါတယ်မကြအောင်ပုံမှန်တခြား brush တွေဆိုလို့ရှင်ဆိုတဲ့မျက်လုံး sensitive ဖြစ်ပြီးတော့လေမျက်ရည်တွေကျလာအဲ့လို makeup လုပ်နေရင်ခဏနားရတယ်ပေါ့နော်ဒါကတော့နှာခမ်းညိုခရစက်ပုံဖော်ပြီးတော့ဆိုးတာပါဆိုးတဲ့အချိန်မှာဒီ jelly လိုဟာလေးနဲ့ blend လုပ်ရတာလေရမ်းကောင်းနေပေါ့နော်အဲ့ဒါကဘယ်လိုခေါ်လဲဆိုတော့ silicone lip jelly တုံးလေးပေါ့နှာခမ်းညိုတော့မဟုတ်ဘူး तू က blend လုပ်တဲ့နေရာမှာသုံးတာခရစက် brush လိုဟာတွေမကြိုက်တာနိုင် jelly ဟာလေးကိုသုံးတာဒါကတော့အခုYouTube မှာအရန်ခေစားနေရဲ့ပါနီချဲနီပေါ့နော်ကိုယ့်ရဲ့လက်ကလေးနဲ့တိုင်းမျောချဲရပါတော့နေရာတွေလုံးဝရွေ့မသွားဘူးပေါ့နော်ဒါဒီ brush လေးနဲ့ပဲခွင့်ဆက်မျက်ခုံးမွေးတွေမရိတ်တာကြပြီဖြစ်တဲ့အတွက်ကြောင့်မျက်ခုံးမွေးကိုလည်း controlling လုပ်လိုက်တယ်ပေါ့နော်ပြီးတော့ color အရောင်လေးထပ်ဖြည့်လိုက်တယ်နှာခေါင်းကိုလည်းသေးသွဲသွားအောင်လို့အဲ့ brush လေးနဲ့ပဲ control လုပ်လိုက်တယ်ပေါ့နော်ဆိုတော့ခုကျွန်မအရန်လှသွားပါပြီလို့ဒါအညိုရောင် look ကလေးကိုချဲထားတာဖြစ်တယ်ပေါ့နော်ဒီနေ့ makeup ကအဲ့တော့ခွင့်ဆက် gorgeous လေးတွေ wonder night ကနေပြီးတော့makeup brush လေးတွေဝယ်ပြီးခရစ်စက်လိုပဲဒီလိုအညိုရောင်လေးတွေခရမ်းရောင်လေးတွေပြောင်းပြီးတော့ချဲကြည့်ကြပါလို့ makeup သားမညင်ညာမှလည်းကြောက်စရာမလိုဘူး makeup သားကွက်မှလည်းကြောက်စရာမလိုဘူးပေါ့နော်အဲ့တော့အခုချိန်မှလည်းခရစ်စက်ကအဖုလေးတွေမျက်နှာမှာထွက်နေရပေါ့နော်ဝတ်ချံအဖုတွေရောအပူပူတွေရောစုံနေရပဲပေါ့နော်အဲ့ဟာလေးတွေလည်းခရစ်စက်ကာဗာပြအောင်လို့ဆိုဒီ brush လေးတွေနဲ့ပဲခရစ်စက်ရှေ့မှာလူးပြခဲ့တာပေါ့နော်အဲ့ဟာလေးကိုလည်းတွားပြန်ကြည့်လို့ရတယ်အဲ့မှာ brush လေးတွေနဲ့ makeup သားလေးကိုတိတ်ပေးလိုက်လို့ရှိရင်ဒီဝတ်ချံအဖုလေးရကစားမမြင်ရတော့ဘဲနဲ့ဒီတိတ်တိတ်လေးဖြစ်သွားအောင်လို့လုပ်ပေးနိုင်တယ်ပေါ့နော်ဒီ makeup brush လေးအဲ့တော့ကျွန်တော်ခရစ်ဒီ makeup brush လေးကို strongly recommend လုပ်ပါတယ် vlog လေးတွေကိုလည်းအဆုံးထိကြည့်ပေးရတော့ကျေးဇူးအများကြီးတင်ပါတယ်ဒီ video လေးကိုကြိုက်တယ်ဆိုရင်လည်း like and subscribe လေးလုပ်ပေးကြပါအောင် thanks for watching bye see you in next vlog